media ကိုမဖြစ်မနေလေးလာပါဘာသာစကားကိုမဖြစ်မနေလေးလာပါကိုဝါသရာပါတဲ့ subject ကိုပြန်အောင်လုပ်ပါဒီသုံးခုကိုလုပ်ပါသိအယောင်သမားကောင်းတယောက်ကျွမ်းကျင်နေသူ professional တယောက်ဖြစ်လာပါလိမ့်မယ်ဒါလေးတွေကိုဒါကြောင့်ခုရွှေပညာသင်တဲ့အချိန်မှာစိတ်ဝင်စားတယ်မှာကဘာပေါ်မှာဘာသူမဆိုဒါနဲ့မသိလို့ကိုမရတဲ့ဥစ္စာလေးပါဒါကြောင့်ဒါလေးတွေကိုသိစေချင်တယ်digital age ရောက်နေ speed တစ်ချိန်တစ်ခါတော့ကျွန်တော်တို့ဟာဘာလို့တွက်ခက်လဲဆိုရင်ကုမ္ပဏီတစ်ခုကိုကြည့်ရင်ငါကုမ္ပဏီမှာဝန်ထမ်းဘယ်နှယောက်ရှိလဲဆိုတဲ့ size ကိုတအားပြောလို့ရှိတယ်ဝန်ထမ်း900ရှိတယ်1000ရှိတယ်ကျွန်တော်2000ရှိတယ်3000အရွယ်ပမာဏ size ကိုပြောခဲ့တာမှန်တယ်ဒီခေတ်မှာဒီ size ပေါ့တော့တချို့ဟာ size ကြီးလာရင်ဘာဖြစ်လဲဆိုတော့နည်းနည်းလေးသွားတယ်နှေးသွားတယ်နှောင့်နှေးတယ်ကြန့်ကြတယ်အဓိကဘာလဲဆိုတော့ speedဆက်သွေးလောကမှာလဲ speed နေ customer service မှာလဲ speed မတိကြတာတွေမသိကြတာတွေမရေရတာတွေဆိုရင် customer စိတ်ပြတ်တယ်မြင်နေမှားတယ် check recheck double check counter check ဒါလေးတွေကိုအလေးကျင့်သိသိချာချာလုပ်ဖို့လိုပါတယ်ဒါကြောင့်မို့ကျွန်တော်တို့အမြဲတမ်း change ဆိုတဲ့ theory ကိုပြောပါတယ်ချင်းပြပါတမန်လေးမှလည်းပြောခဲ့တယ်သိငဲ့တကောင်ရဲ့တတန်းသည်98နှစ်ရှိတယ်လို့ပြောတော့သူရဲ့တတန်းသည်တကယ်တကယ်အသက်30လောက်မှာသူဒီသူရဲ့နှုတ်သည်တားရှိပြီးအာကောင်ထိရောက်တော့သူ့သားကောင်မပန်းနိုင်ဘူးအတောင်ပိုင်းတားလေးတော့မပြန်သန်းနိုင်တော့ဘူးအဲ့တော့သူ့အသက်ရွယ်တစ်ခုရောက်တဲ့အချိန်မှာသူဒီဘာလုပ်လဲဆိုလို့ရှိရင်တနည်းမှာအဆောက်ရှာပြီးလုံကြုံစိတ်ချတဲ့အမြင့်တနည်းမှာသူပုံခိုးနိုင်သူ့သူ change ကိုသူလုပ်ပါလေအဲ့ဒီနှုတ်သီးအဟောင်းနဲ့ပဲနှုတ်သီးကိုအမြင့်တနည်းကနေကြောက်ဆောင်ရိုက်ချိုးပြပါလေရိုက်ချိုးလို့ကျိုးသွားတဲ့အချိန်မှာပြီးနာနှုတ်သီးအသက်ပြန်ထွက်လာပါလေအသက်နဲ့အောင်နာတယ်လို့တော့သိညာကကျွန်တော်ပြောပါလေတပ်ရေးသားရတဲ့မသားစရာကောင်းတဲ့ထည့်ယူထားတာပါအဲ့နှုတ်သီးအစ်တဲ့ပဲတောင်ပန်းကိုတစ်ခုချင်းဆွဲနှုတ်ပါတယ်နာကျင်မှုခံစားမှုရှိပါတယ်အဲ့ရနေတောင်ပန်းအစ်စ်ထွက်ပါတယ်ပြီးတော့မှသူ့ခြေသေးတွေတစ်ခုချင်းပြန်ခွာပါတယ်အစ်စ်ထွက်တယ်အဲ့ဒီကာလရပောင်း120ကြပါတယ်အဲ့ဒီပြီးတဲ့နောက်အသက်38နှစ်ထပ်မံအသက်ရှင်ခွင့်ရပါတယ်ဆိုတော့ကျွန်တော်တို့ change လုပ်တဲ့အချိန်မှာအခုဆိုလဲနိုင်ငံမှာ change လုပ်ဖို့တအားကြောက်နေကြပါတယ်။အဲ့တော့စီးပွားရေးလုပ်ငန်းမှာအရေးကြီးတာဒီခေါင်းဆောင်မှာကျွန်တော်တို့တစ်ခုအချက်တစ်ခုပါပါတယ်။ manager ကိုသင် manage change ဆိုတာပါပါတယ်။ဒါရည်တော့ခလား။မဟုတ်ရှိပါဘူး။စီးပွားရေးလုပ်ငန်းမဲ့လုပ်လို့ဘယ်လုပ်ပဲလုပ်လို့ manage change ဆိုတာလိုအပ်ရင်လိုအပ်သလိုစီမံခံကွမ်းမှုကိုပြောင်းလဲနိုင်တဲ့သူဖြစ်ဖို့လိုတယ်ကိုတက်ထားတာကိုတစ်ပတ်လုံးဓာတ်ရုပ်သေတဲ့အထိယူဆထားလို့လုံးဝမရပါဘူးကျွန်တော်စီမှာဥပဒေတစ်ခုကိုပြင်ဖို့တအားခက်တယ်ပြီးခဲ့တဲ့နှစ်တွေအနည်းငယ်ကမလေးရှားဝန်ကြီးချုပ်ဒေါက်တာထွန်မဟာသီယမဟာမက်လာတော့သူ့ရဲ့ former prime minister လက်ထက်မှာ privatization ပုဂ္ဂလိကအခမ်းအနားကိုမင်းဘယ်လိုလုပ်ခဲ့လဲလို့မေးပါတယ် treasurer မှာကျွန်တော်ဒီမှာတရားကိုဆရာကြီးတွေဆရာမကြီးတွေထားမေးတာပါဆိုတော့မလေးရှားဝန်ကြီးချုပ်ဟောင်းကသူလက်ထက်မှာပုဂ္ဂလိကအခက်အခဲတွေသူမေးတယ်။ဘာအခက်အခဲရှိလဲဝါလာဝိုင်းလာဟောင်းလာဘာဖြစ်လို့ပေးဒါပေမဲ့အမှန်ကိုပြောအမှန်မပြောရင်ကိုယ့်ကိစ္စကိုတာဝန်ယူသူတို့ like စစ်လို့မဟုတ်တာပြောခဲ့ရင်အဲ့ဒီ practice လို့လုပ်တာလေ။အော်အစစ်စစ်နေဒါတွေလုပ်လို့ government ကဒီ procedures ဒီအစစ်စစ်မို့လို့သူတို့မှာက
တကဘာလုံးနဲ့ရှင်ပြန်ရတဲ့ဇင်းလုံးမှာအနှောက်အယှက်ဖြစ်ခဲ့တယ်ဒီဥပဒေကိုပြင်ဆင်ခွင့်ရှိကိုထုတ်ထားတဲ့ဥပဒေပဲတဲ့ကိုယ့်ဘာကိုပြင်လိုက်တော့ဘာဖြစ်လဲတဲ့သူထပ်မေးတယ်အဲ့တော့ပြင်ပြင်းတကယ်မြတ်မှာလားအဲ့တော့ပြန်ပြီးကွင်းစင်ပြီးလုပ်တယ်အမြန်ဆုံး speed action feedback receiving feedback အဲ့တော့လုပ်တယ်ပြင်းတဲ့ပြင်းထိုက်တဲ့ဆိုရင်ချက်ချင်းပြင်လိုက်တယ်ပြင်လိုက်တော့ပုဂ္ဂလိကကဏ္ဍအမျက်အစွန်းရလာရတဲ့အမျက်ကို government tax ကောက်တယ်ဆိုတိုင်းပြီးချမ်းသာလာအဲ့ဒီပုံမှာပညာရင်းနဲ့ကျမ်းမာရေးကိုဘယ်လောက်မြုပ်မှာဒီလိုစဉ်းစားတယ်ဆိုကျွန်တော်တို့လည်းစီးပွားရေးလုပ်ငန်းတစ်ခုမှာအိရှာဘတ်ဂျက်တွေကိုမထားတာမထားတော့လုပ်ငန်းကတိုးတက်ချင်တာပဲရှိဒီလို training လုပ်မဲ့ cost တွေ investment training the cost mode training the investment ဒါလေးတွေကိုမလုပ်ရင်ပြဿနာရှိတဲ့အတွက်လုံရဲတိုးတက်ခြင်းဒါလေးတွေကိုလုပ်ပေးပါမတူညီတာကိုပေါင်းပါမတူတာကိုအပ်ပေးပါမတူတာတွေကို appreciate လုပ်ပါလို့လာဟုသိစေချင်တယ်နောက်တစ်ခုကကျွန်တော်တို့လုပ်တဲ့အချိန်မှာ company တစ်ခုလုပ်ငန်းတစ်ခုရဲ့ culture တာအရေးကြီးတယ်Now C တလုံးကဘာလဲဆိုရင် climate ဒါလေးအရေးကြီးတယ်လုပ်ငန်းတစ်ခုကိုလုပ်မယ်ဆိုရင်ဒီလုပ်ငန်းရဲ့သဘောတရား culture ကိုအရင်ကြည့်ပါနော် company တစ်ခုနဲ့တစ်ခုနဲ့ culture မတူပါဘူးဥပမာအားဖြင့်တချို့ company တွေဒီဆွေမျိုးပဲခံပါတယ်ဆိုတော့ကျွန်တော်တို့ပုံစံကြည့်ရင်တခါကျ HR policy တွေဘာတွေရေးပေးရင် 4P ကိုရေးပါတယ်ဒီ 4P နဲ့အတူတူပါရှိနေတယ်ဆိုတော့ 2C ရှိနေတယ်ဒီ 2C ကပထမ cultural မြန်မာနေရာချင်းရင်ချင်းတဲ့အတိုင်းမလာဘူးဒါဘာလဲဆိုတော့တခါဒီမှာ climate တခါဒီဖြစ်ဒီအစိုးရဌာနနောက်ကျတယ်ဆိုတာကျွန်တော်တို့လည်းလုတ်ခဲ့တယ်မနောက်ကျခဲ့ဘူးဒါပေမဲ့တယောက်တလီနောက်ကျရင်းနဲ့သူတို့နောက်ကျသေးတာပဲဆိုပြီးကာချရဖြစ်သွားပါလိမ့်ရောဒါသိတိတိထားပါအခု company တွေမှာဆိုရင်အခုရုံနောက်ကျတဲ့အလေးအကျင့်အကုန်ဖြစ်သွားပါတော့တယ်အဲ့တော့ company တစ်ခုကနေပြီးအချိန်မှန်ကြီးလဲပြေးလိုက်ခေါ်ကျန်တဲ့ company တွေပါလိုက်ပြေးပါလိမ့်ရောရုံးတဲ့ချိန်9နာရီဆိုရင်9နာရီရုံးတဲ့အမှသည်ကြောကြာ9နာရီတိတိရုံးမှန်တဲ့အတွက်ထပ်ပြီးပတ်စံပေးတာသည်လုပ်ငန်းရှင်ကဝန်ထမ်းကိုဖြည့်ဆည်းလိုက်တာပဲမဟုတ်ပါလားဒီတော့ဝန်ထမ်းရဲ့စိတ်ထဲမှာမပေးဘူးလားမပေးမလားဘူးဩရုံးနောက်ကျရင်900ဖြတ်တယ်10မိနစ်နောက်ကျတော့ဝန်ထမ်းကစိတ်ထဲကဘယ်လောက်ရှိဒီနေ့ပတ်စံဘယ်လောက်ရှိလဲ900ဖြစ်ရင် तू ကဘာလုပ်လဲယော့ဒီလ5000ဘူးပြတ်မယ်ကျူယူထားရှာမရှိနဲ့ကျွန်တော်တို့အိရှာဘာဖြစ်လာလဲဆိုဖီလိုဆိုဖီပြောင်းလာတယ်အဲ့ကုမ္ပဏီကထွက်လာတဲ့လူဟာဒီကုမ္ပဏီရောက်ရင် device ကိုရောက်ရင်အဲ့အတိုင်းလုပ်ရမယ်လို့ तू ထင်လာတယ်ဒါလုပ်ငန်းတစ်ခုကိုစလုပ်မယ်သူတွေအနေနဲ့ဒါလေးတူကြည့်လူတွေကခိုးလို့မရရင်အချိန်ခိုးတယ်နည်းနည်းပြတိုင်းပြည်ကိုအောင်မြင်ဖို့နိုင်ငံတော်ကြီးခဲ့တယ်ပဲအဖြစ်တင်မဲ့အစားငါဟောဘာလုပ်ခဲ့ပါသလဲဘာလုပ်နေပါသလဲဒါလည်းကြည့်ကုမ္ပဏီတစ်ခုအောင်မြင်ဖို့ကုမ္ပဏီမှာရှိတဲ့ဝန်ထမ်းလိုင်းမှာတာဝန်ရှိတယ်ဒီလိုအသိစိတ်ကမမွေးရင်ပြဿနာအကြီးကျယ်ရှိတယ်ဒါကြောင့်ဒီ 2C နဲ့အတူတူဘာရှိလဲဆိုရင်ပထမ P က philosophy စီးပွားရေးလုပ်ငန်းတစ်ခုကို design job and work design တည်တဲ့အချိန်မှာ philosophy သိအရေးကြီးတယ်ငါကုမ္ပဏီဟာအတော်ဆုံးလူပဲခန့်မယ်ဆိုရင်ထွက်လာတဲ့ကုန်ကျစရည်အကောင်ဆုံးကုန်ကျစထွက်နေမယ်တချို့ကဆွေမျိုးတွေပဲခံတယ်။ဘာလို့ခိုးရင်ပြန်လိုက်လို့ရအောင်။
ဒါလည်းသူရဲ့ philosophy တချို့ကုမ္ပဏီကြတော့ချိုးမှခံတယ်ဒါလည်းဝင်လို့မချိုးရင်သိမခံဆရာရဲ့မချိုးတာဘာလို့လို့မရဘူးတဲ့မတက်တာသင်ပြီးလို့ရတယ်တသူရဲ့ philosophy တကယ်မရှိဘူးလားအဲ့ဒီ philosophy ပေါ်မှာတချို့ကတော့ကိုယ်နဲ့ပတ်သက်တဲ့လူပဲခန့်တယ်အဲ့ဘောမှာမူတည်ပြီး policy ဆိုတာပေါ်လာတယ်တချို့ကုမ္ပဏီမှာလင်မယားနှစ်ယောက်အော်တိုမတီဝါလည်းရှိမယ်အော်တိုမတီရဲ့ဖူးစာတွေမရှိဘူးလားတချို့ကုမ္ပဏီမှာအဲ့လိုဖူးစာဖြစ်ရင်အဲ့ဒီလူကိုဆိုင်ငွေတွေဖွင့်ပေးတယ်ဒီတော့အချင်းချင်းမညာညာအောင်လုပ်ကြတော့တယ်ဘောဆိုင်ပန်ရှင်မနေဘူးဒါသစ္စာရှိခဲ့တယ်ဒါတွေလည်းကောင်းတယ်ဘုကောင်းနေတချို့ကြတော့တချို့ကုမ္ပဏီမှာဒီထဲမှာချစ်သူရီးစားနှုတ်ကြိုက်လို့ရှိရင်တယောက်အလုပ်ထွက်ပေးရတယ်ဂျပန်ကုမ္ပဏီနဲ့ဒါကလေ philosophy ကြိုက်တယ်လို့လုပ်လို့ရတယ်အဲ့ဒီအပေါ်မှာမူတည်ပြီးဘာလာမလဲ policy အဲ့ policy ပေါ်မှာမူတည်ပြီးကုမ္ပဏီတစ်ခုမှာ procedures လုပ်ငန်းစဉ်ဒါတွေကိုသိရှာရှာခိုင်ဖို့လိုတယ်ဒီခိုင်ပြီးဒီအားနဲ့ပြန်ချိန်မှအဲ့ဒီ procedure ကိုကျင့်သုံးမယ် practice 4P 2C လုပ်ငန်းတစ်ခုကိုဝင်ငါနေကြရင်အဲ့ဒါကိုယဉ်ကျေးကိုနဲ့ philosophy မကိုက်ရင်မဝင်ပါနဲ့လုပ်ငန်းတစ်ခုကိုမလုပ်ခင်စဉ်းစားပါလုပ်ရင်အနည်းဆုံး3နှစ်လုပ်ပါလို့ကျွန်တော်တို့ကျောင်းစင်တော့ကျွန်တော်တို့ရဲ့ဆရာကြီးဦးဝီလင်ပေါ်ဒါလေးကိုဆုံးမပါတယ်ဒီကိမဝန်လန်းနေတာခဏခဏအလုပ်ပြောင်းနေခဏခဏဟိုခုံဒီခုံဒီခုံနဲ့အသက်သာကြီးသွားတယ်ဟိုတနေ့လည်းအင်တာဗျူးတော့ကောင်မလေးတယောက်22နှစ်ပဲရှိသေးတယ်အလုပ်ခုနှစ်ခုပြောင်းပြီးသွားပြီသမီးရဲ့ဘာဖြစ်လို့ဆိုမန်နေဂျာကူတတိကိုမဖြစ်သေးဘူးတဲ့သူ့ကြည့်ရ25နှစ်မှကြွမဲ့သဘောရှိတယ်တချို့ကလည်းယာတူးလူချင်းတို့ခဏခဏပြောင်းနေမလုပ်ပါနဲ့မလုပ်ခင်သေးချာစဉ်းစားပါကျွန်တော်ဒီဘယ်ကုမ္ပဏီမှတစ်ခုမှမပြောပါဘူးတစ်ခုတည်းလုပ်တယ်ငွေစင်းအရာရှိလုပ်ပါတယ်ဒါပေမဲ့သိတော့အချိန်ကြီးမခံတော့ငါနဲ့သိတော့ကြီးမကြိုက်ဘူးနဲ့တို့တယ်ကျွန်တော်ဒီကျွန်တော်ကအဲ့လိုအကြာကြီးထိုင်လို့မရအောင်အဲ့လိုရှောက်မသွားရင်သိမနေနိုင်ရွံ့ရွံ့ဟုတ်တယ်တချို့အသက်20အိမ်အောင်ကြွားတော့စီတန်းကပြောတယ်အဲ့ဒါရွာရွာအဲ့တော့ Pepsi company ကို salesman နဲ့သွားချောက်တယ်အဲ့တော့ salesman နဲ့သွားချောက်လိုက်တော့အယောင်ကမဘဝဆိုတော့ရောင်မောင်းပေါ့နော်အဲ့ဒီဘဝနေပြီးတော့ the best salesman ဆိုရရင်သူ့ရဲ့ international management institute တက်ခွင့်ရရင်နဲ့အစင်စင်အစင်စင်နဲ့32နှစ်မှာ Pepsi Cola မှာဒီနေ့ GM ဖြစ်ခဲ့တယ်။အဲ့တော့ဝန်ထမ်း4000ကျော်ပါတယ်။ကြုံခဲ့တာအများကြီးပါပဲကျွန်တော်စာအုပ်ထဲမှာမပါတာအများကြီးပါပဲ။တချို့ HR စာအုပ်မှာမပါဘူးဝန်ထမ်းချင်းရံဖြစ်ကြတယ်။အလုပ်သမားကြီးနေစားအလုပ်သမားကြီးရံဖြစ်လို့တယောက်ကသေသွားရင်အဲ့ကိစ္စဘလို့ရှင်းမလဲဆိုစာအုပ်ထဲပါလို့လအကားအက်ဆီဒန့်ဖြစ်တယ်ဘာရှင်းရှင်းရှင်းပြီးတော့ကားအစီ400ကျော်အားလုံးမန်နေဂျာကားလည်းဆို600ကျော်ရှိဒါတွေဘယ်လိုလုပ်မလဲဘောက်တော့ 24 hour run ဒီတိုင်းလုပ်တယ်အခု gaspo ကျွန်တော်လုပ်ခဲ့တဲ့ကုမ္ပဏီမှာသူ university တက်ခဲ့တယ် product gamble ဆိုတဲ့ painting reservoir wicket ဆက်ပြ chemist ဆက်ပြဆိုတော့သူတို့စီမှာဆိုလို့တော့အတိတ်က systematic ဒါလေးတစ်ခုလုံးဆိုတော့အခုနပြောတယ် 4P 2C ကာချောမကိုက်ဘူးမလုံးနဲ့ကိုကဘလုကာချောကိုတီးမှန်းတယ်တာလီကိုလုံး philosophy ကိုလုံးတာလီတခုနည်းနည်းပြောင်းအောင်မြင်ခြင်းရင်ဥမာဆိုင်9နိုင်ဖွဲ့မယ်လူတိုင်း9နိုင်ရောက်လားဆိုရင်မရဘူးဦးတရသွားတယ်ကိုလုံးမြမ airlines 6နိုင်စာထွက်တယ်တင်းသားလေးမယ်ဆိုဘယ်နှနိုင်ရောက်အောင်လဲမြန်မာ national league 4နိုင်ဘောလုံးကမှာဘယ်နိုင်ရောက်နှစ်နိုင်ခွဲမရောက်ရေရှုံးအခုမှရောက်တယ်ခဏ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 လေးအခုခဏခဏလေးအညမရဘူး
ဆိုင်9နာရီဖွင့်တယ်လူတိုင်းရောက်လာ UN ဆရာကြီးဒေါက်တာအောင်တန်းသက်ရဲ့ဆရာကြီးကြည့်လိုက်9နာရီဖွင့်တယ်လူတိုင်း10နာရီရောက်တယ်10နာရီကနေ10နာရီ15ဟိုဇပွဲရှင်တယ်ဇပွဲရှင်စိတ်ရှင်တယ်စိတ်ချုပ်တယ် planning ကျွတ်တင်ပြင်ဆင်မှုလူကြီးပါလူကြီးမျိုးရွှေဆိုင်ဘာဆိုင်ကြိုက်တဲ့လုပ်ငန်းလုပ်7နိုင်15နေပြီးတော့7နိုင်ခွဲကို things to do ဆိုပြီးဒီနေ့လုပ်ရမယ့်အလုပ်တွေ email တွေအကုန်ဆက်ရညဝင်လာတဲ့ email တွေ7နိုင်30ရနေပြီ7နိုင်40ကို5ကိုဒီနေ့လုပ်ရမယ့်တစ်နေ့3လေးအကုန်ချရရတယ်ဒီနေ့လုပ်စရာရှိတာ10ခုရှိလို့စေဟုစလုံးမပြီးနိုင်ဘူးသေချာချ7နာရီ45နေ9နာရီဘာမှမလုပ်အတက်ကိုမှန်မှန်ရှူတယ်ပြီးတော့မှ9နာရီစထိုးတာနဲ့ဆိုင်ကိုစဖွင့်တယ်လေးစထွက်တယ်6နာရီ9နာရီဟာဆိုင်ဖွင့်တဲ့အချိန်ရုံးဖွင့်တဲ့အချိန်မဟုတ်ပါအလုတ်စားလုပ်တဲ့အချိန်ကျူတင်ပြင်ဆင်မှုကနိုင်ဝတ်တော်၎င်းတလိုင်းတော်၎င်းလိုပါတယ်အဲ့ဒါကိုပြင်းလူကြီးမျိုးတို့အောင်မြင်ပါလိမ့်မယ်နိုင်ငံစည်းရတဲ့အထဲမှာအဲ့ဒါပါပါတယ်ပြီးတော့လူကြီးတွေကိုသွားပြောလူကြီးလည်းမတတ်နိုင်နိုင်ငံသားတိုင်းပါဖို့လိုပါလိမ့်မယ်ကုမ္ပဏီတွေမှာကြည့်ရကြည့်အဲ့ဒါကိုသွားပြီးတော့ရက်မှန်ကြီးတို့ဘောက်သွားပြီးမလိုပါဘူးရက်မှန်မဲ့ကိစ္စသူကိစ္စပါတကယ်ပါလုံးမှာ food and less ကိုဘယ်ကုမ္ပဏီမှမမပြပါခွင့်ကလိုအပ်ရင်ယူပါကျန်တဲ့ရက်ကလာမယ်ကိစ္စသူကိစ္စကျွန်တော်တို့ philosophy တွေကိုနည်းနည်းပြတ်ဖို့တော့လိုပါလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဒါကြောင့်ဒါလေးတွေကိုလည်းသိဖို့လိုပါတယ်ဒါကြောင့်မလို့လုတ်တဲ့အချိန်မှာအမေစင်းကကျွန်တော်တို့လုတ်တဲ့အလုပ်တွေအကုန်လုံးဒီအုံနောက်နဲ့စဉ်းစားပြီးတော့ဘယ်အပိုင်းကိုတော့ဖြင့်ဘလို့ပုံစံမျိုးလုပ်နိုင်တယ်ဒါလေးတွေကိုသိချစဉ်းစားဖို့လိုပါတယ်ဘယ်အချိန်မှအပြေထွက်မလဲဆိုလို့ရှိရင် left around the break exercise ပေါ့နော်ကိုအခုဒီအောင်လို့တခုခုကြက်လာပြီဆိုရင်အဲ့တော့သိချလေးစဉ်းစားစဉ်းစားပြီးတော့မှတစ်ဖက်ကကိုသွားကျင်တဲ့ပုံရိပ်တွေဟာဒီဘက်ချမ်းရလာပါအုံနောက်ရဲ့ညာဘက်ချမ်း image တွေကိုယ့်ရဲ့ပုံရိပ်တွေ color တွေဒါလေးတွေထွက်လာနော်ကိုယ့်ရဲ့ sign တွေဒါလေးထွက်ပြီးညာဘက်ကနေပြီးဘယ်ဘက်ကိုပူတယ်အဲ့ကြမှာ figures တွေဒါလေးထွက်လာဒီသဏ္ဍန်းချောင်းလှုပ်ဖို့ကို idea စစဉ်းစားတာဒီ theory exercise လုပ်တာဒါကြောင့်ခေါင်းဖိရင်ဒီလိုမဖိဘူးဒီလိုဖိရင် exercise ဒါကို exercise လုပ်ရတယ်စဉ်းစားတာပတ်စံပေးစရာမလိုရှောက်လာတင်စရာမလိုဒါလေးတွေကိုနည်းနည်းလေးစဉ်းစားပြီးလုပ်ပေးပါဘဝမှာအလုတ်လုတ်တိုင်းလုတ်တိုင်းမှာအစင်သစ်နောက်ပိုင်းမရနိုင်ပါဘူးတချို့ကိစ္စတွေကကိုယ့်ဘက်ကိုစဉ်းစားရတာဖြစ်တဲ့အတွက်အုံနောက်ကိုဒါလေးကိုစဉ်းစားပြီးအလုတ်လုတ်ကြပါလို့ပြောချင်တယ်အဲ့ဒီတွေအယောသဘာကောင်းတယောက်မှာစဉ်းစားပြီးတော့ကအခုစပြောမယ့်အကြောင်းရသည်အယောသမားကောင်းတယောက်မှာရှိရမယ်အရေးချင်းကိုဆရာစပြောပါမယ်လုပ်သည်မပြောသည်မဆိုသည်မြရောင်းသည်မြဝန်ဆောင်မှုပေးသည်မြအတက်ပညာကိုဖြန့်ဝေသည်မြအောင်မြင်ခြင်းနဲ့ဆိုရင်အမှုပညာလောကပဲဖြစ်ဖြစ်စာရေးဆရာပဲဖြစ်ဖြစ်ဘဝမှာဘာလုပ်ကျင်လဲလို့ရည်မှန်းချက်တခုအရင်ချပါအောင်မြင်ခြင်းရှိရမယ်အရေးချင်းဒါလေးကိုစပြောပါမယ်ဒီတဲ့နေပြီးတဲ့အချိန်မှာဒါလေးတာဝန်ယူရှိဖို့လိုပါလိမ့်မယ်အရင်ဆုံး
နံပါတ်1 and the science stick လို့ခေါ်ပါတယ်ဘသူတွေအောင်မြင်လဲလို့မေးရင်စိတ်အားတကယ်ထပ်တန်တဲ့သူအလုံးအောင်မြင်တယ်ဒီအလုပ်ဆိုဒီအလုပ်ကိုတကယ် crazy ဖြစ်ရင်အဲ့လိုအောင်မြင်တယ်ကျွန်တော်လည်းခင်မင်ကပါတော့ကြောင်းနေရတငယ်ချင်းကုညီထွတ်အစိုးရဇောင်းဝင်းထွတ်သူ့ဖေဒေါက်တာကြည်ခေမဆုံးခင်ကလေးကသူ့လူပတ်မှာတီးကြဆူကြစမတီဂီတာဝိုင်းဆိုပြီးကျွန်တော်တို့အိမ်မှာပါပဲကျွန်တော်ကကိုတင်တော့ကြောင့်နဲ့အဲ့တော့ကိုအောင်ခင်မောင်ကိုဇော်မျိုးထွတ်ကိုမမောင်လွဲကျွန်တော်တက္ကသိုလ်ဝင်ကအင်ဂျယ်တော့သချင်းတိုက်လို့ကောင်းနေရုပ်ရှင်ဂီတအမှုပညာရှင်အားလုံးဟာကျွန်တော်တက္ကသိုလ်ရေးသားလမ်းချန်နေပါပဲတချင်းဆိုကြတိုက်ကြတယ်တက္ကသိုလ်တက်စင်အခါခါပေါ့နော်ဒီဇာကနာအရင်မေတ္တာကင်းကောင်းအညီပါအစချင်းဖိုးဖြူစုံသောပြီဖြစ်တဲ့တက်တူအစရှိသူပြပေါ့နော်ဘသူ့ကိုမဆိုကြည့်လိုက်အန်တဆာစတရေးလေရှိတယ်အဲ့လိုအောင်မြင်တယ်ဒေါက်တာဦးကြည်ခေကိုညီထွေရဲ့အဖေဆုံးတယ်သူတို့ဒါဝက်ဆက်လုပ်နေတော့အေးကင်းဖြစ်တယ်မဖြစ်ရှာဘူးဆိုပြီးအန်ဒီထာသူ့အမေကြီးကဂျပန်ကိုပို့ညီကိုနှောက်သွားတယ်ဂျပန်ရောက်တော့ဘာလုပ်ရလဲပကေးဆံပဲလုပ်ရဘာလုပ်စရာမရှိဒီကအတက်ပညာဘာမှလုပ်လို့မရသူမှဝါသနာမပါလားဒါကြောင့်ကိုလုပ်တဲ့ဝါဒနာနဲ့စိတ်အားထက်သန်မှုမရှိရင်အဲ့အလုပ်ကိုမလုပ်တာအကောင်းဆုံးပါမအောင်မြင်နိုင်ဘူးအဲ့တော့သူဒီဘာလုပ်လဲဆိုတော့နှစ်ယောက်သားတစ်နှစ်တောင်မပြေပါဘူးခေတ္တတစ်ယောက်တစ်လုံးစီဦးလေးစီရဲ့ပတ်စံတောင်းပြီးဝယ်ပြီးပြန်လာပြီးဒီအလုပ်ပဲဆက်လုပ်ပထမဆုံးထွက်ခဲ့တဲ့ညီကိုနှစ်ယောက်မာဂျူရီညာလုံးဝမအောင်မြင်ပါဘူးနောက်တစ်ခွေမှစအောင်ดาว crazy လုပ်တယ်အဲ့လိုအောင်မြင်တယ်လေးမျိုးအောင်မြင်တယ်ပြောတယ်အခေါက်တရားကျော်ကျင့်ထားတယ်ရှုအောင်မြင်တယ်ချစ်စမ်းမအောင်မြင်တယ်ရရဆက်ဆက်စောပွက်မှုဟာကြီးလေးကျင့်ပြတာ1 2 3 4တိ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 ပစတိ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 ဒူတတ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 ပစကအတကုန်ချင်ဒရမ်မာလေးတဲ့တို့တီးတယ်တီးကျင်လာယုံမှာရှိတဲ့ကွန်ပျူတာကိုင်တဲ့စီးရင်မှာ၄နှစ်ရှိပြီအခုထက်တိလမ်းပေးရကွန်ပျူတာရိုက်တဲ့လူမမီသေးဘူးသူ့မှာဘဝမရှိလုံးရင် professional ဖြစ်အောင်လို့အိုကင်မရာကြီးပါလားဖုန်းနေဆရာကိုရိုက်ကြည့်ပြီးပါပြီလှလားဆရာဝန်တန်းနေကိုဆရာရိုက်တယ်ဟဲ့မက်တန်းတင်တက်ပုံရိုက်ဆိုရိုက်ပြီးပြီတဲ့ဆရာတခါကျစဉ်းစားတာတခါကျဆရာနဲ့အတူတွဲနေတဲ့လူကတော့ပြဿနာမရှိတခါကျရိုက်သမီးရေးရိုက်ဆိုရိုက်ပွဲလဲပြီးတော့ကြည့်တယ်ခေါင်းနေအခုရိုက်တာရိုက်တတ်တယ်လှငားလားဘာတူလာမှာလဲသချင်းဆိုတက်လာအိမ်သားထဲမှာရေချိုးကန်းထဲမှာမောင်မောင်ရေဘလို့များဖြစ်နေလဲကွာဆိုဘရန်ကိုချော်လဲစေဝါဆိုဘုဘယ်နှခောက်ကျင်လားကိုကူဒီအလုပ်လုပ်ဖို့ရွှေပညာဖိဖို့ဘယ်နှခောက်ကျင်ရမှာတဲ့ဝါဒနာပါကေတာတီးတာဒီလက်ကလေးပဲနာတချို့အဲ့ဒါနိုင်နေဆွဲလျှော်လုပ်ရင် professional ဖြစ်အောင်လားမြန်မာဘောလုံးအသေးလေးခုတည်းကလည်းအားပေးလိုက်တာဒါကြောင့်မြန်မာအင်္ဂစားဘောလုံးကိုအားပေးခြင်းသည်လို့ကျမ်းမာရေးကိုစိုးဝါစာထိခိုက်စေပါသည်ရှုံးလေးရှုံးတော့ဩပါလားရှုံးလေးရှုံးတော့ဒိုင်လူကြီးကဒိုင်လူကြီးကိုတက်ဒိုင်လူကြီးကိုကလမအ
အမျိုးသမီးလေးအတန်တန်ထွေးတို့ကန်လုံးကလေးဟဲ့မဲမဲမန္တကဘုရားကျော်မအမပစ်ညီမမညာမရှုံးရဘသူကြောင့်တန်လူကြီးကြောင့်လိုင်းစမန်ကြောင့်တတတညပတ်တာကိုင်းမကောင်းလို့မိုးရွာလို့သူမကောင်းတာတခုမှမပါအဲ့လကရှောက်ပြောလို့သူကြောင့်အဲ့ကျကိုကိုကိုခိုင်းနဲ့မခိုင်းအသက်ကြီးလိုက်သူများခိုင်းသွားလိမ့်မယ်အဲ့ဒါ B2B မဂ္ဂဇင်းမှာအင်္ဂဥသိမ့်တော်ပြောတာကိုကိုကိုခိုင်းနဲ့မခိုင်းရင်အသက်ကြီးလိုက်သူများခိုင်းလာဒီအသက်ရဲ့မမစုတ်ပြတ်ဖတ်အောင်မလုပ်ရင်ဖေဘီတပည့်သားသမီးကိုသနာညာတာပါဆိုရင်သနာပဲသနာမညာနဲ့ကျွန်တော်မိပါလေကျွန်တော်တို့တအားညာတယ်အခုချိန်မပြည့်မစုံတဲ့အချိန်မှာကျွန်တော်စဉ်းစားရသလားအခုချမ်းသာတဲ့သူတွေအားလုံးဟာငယ်ငယ်တုန်းကရေးတဲ့ယုံတာအဲ့ဒီအချိန်မှာကျွန်တော်တို့ကဘော်ကျော်အဲ့ဒီလူတွေဟာအခုချိန်မှာချမ်းသာတဲ့အဆင့်မရောက်လာဘူးတနာတွေလွမ်းနေဆိုရင်လူမှခေါင်းပနဲ့ခေါင်းချီတိတ်ချစဉ်းစားယူမှာပြောတော်ခတ်တဲ့မိကွန်းကောင်းလေခေါင်းဘယ်နဲ့ကောင်းရှိလဲဘယ်ကနှခေါင်းอ่ะမဟုတ်ဝါကနာလီပေါ်လာဖာကောင်းလေဘယ်ဒူကောင်းမှာတပြည့်အောက်ဆင်းလာပြန်ပြီလေဘယ်နဲ့ကောင်းလဲအဲ့ဒါဖာကောင်းလို့နော်နခေါင်းရင်ကပြီးတော့ဒူးမစင်းနဲ့ဟုတ်ဘုရားအပိုင်းတော်ဝါနာပါဝန်ကောင်းဘယ်ကလေကောင်းအောင်ပါအခြေသွောထိုင်ပြီးယောဂတွေလာပြဒါတော့လူတိုင်းမှရှိရပါလားမတိုးတက်တဲ့အဖွဲ့အစည်းမတိုးတက်တဲ့နိုင်ငံမတိုးတက်တဲ့မိသားစုအသင်းအဖွဲ့ဟာရင်ကောင်းတဲ့လှုပ်လှုပ်လို့လောလေးစားရင်သမီးရဲ့သူကအလုတ်ကတတတန်း18နှစ်ကြာပြီဆိုတော့ဟိုကိုကိုကူညီခဲ့တာလည်းကောင်းတယ်လေငါတခုခုလှုပ်လိုက်ရင်သူဒီလိုဖြစ်မှာပေါ့လွမ်းနေစွေးတယ်တနာနေဟန်ညီမရဲ့အဲ့လေကုမ္ပဏီလိုက်ငယ်ဗျာဗျာကုမ္ပဏီနဲ့ဓာတ်လပိုင်လိုက်သွားရောစုတ်ပြတ်တဲ့အဖွဲ့အစည်းစုတ်ပြတ်တဲ့နိုင်ငံဟာဘာလို့လဲဆိုဝန်းကောင်းလို့လို့လို့လားဒါတော့အခုစီဝဲတက္ကသိုလ်ပမ္မကကျောင်းလူရပမ္မကကျောင်းဖြစ်တဲ့ဒေါက်တာထွန်းနော်ကျွန်တော်တို့ကြောင်းတက်ခဲ့စဉ်စီဝဲတက္ကသိုလ်ဟာကျွန်တော်လည်းအတူတူသင်တန်းလေးမှာအမြဲတမ်း guest speaker အနေနဲ့ဆရာကြီးလာလာပြောပြီးတယ်သူအမေဆိုငဲတယ်ပြောတယ်တားရေးတယ်အမေကျွေးနိုင်တော့စားနိုင်တော့စားရတာအမေလည်းဆေးရောက်လဲသူပြောတယ်တားရေးတယ်စားနိုင်တော့စားတာနော်တဲ့ဘုံငယ်တော့ကျမ်းပါတော့အထက်ထက်အဆင့်ရောက်တယ်ဒီစကားပြောတယ်တက္ကသိုလ်ရောက်တယ်တာကြီးတက္ကသိုလ်ရောက်ပြီတဲ့စီဝိုင်းတက္ကသိုလ်ရောက်တယ်ကျွန်တော်တို့ကဒေတာကောလေ့ရှိသေးစားနိုင်တော့စားတာတာကြီးနဲ့အဲ့လိုနဲ့စီဝိုင်းတက္ကသိုလ်မှာထူးထူးကျော်ကျော်အောင်မြင်ပြီး M.Com နေပါယူပြီးတော့ qualify နေတက်တပီးကျောင်းဆရာဖြစ်တော့လေလက်ထောက်ကတိကဖြစ်တော့လေတာကြီးတဲ့စားနိုင်တော့စားတာအဲ့လိုနဲ့ဂတိကပြတော့လေသားရေအမေကအသက်ကြီးပြီးစားနိုင်တော့စားတာပမ္မခဖြစ်တော့လာလေစားနိုင်တော့စားအခုဒုတိယပမ္မခကြောင့်ဖြစ်တော့လေသားရေတဲ့စားပြီးပြီလားတာဆရာကြီးပြောနေကြစကားပါနော်စားတဲ့မစားတဲ့စင်လာကျွန်တော်တို့စီမှာဝန်းကောင်းနေကြီးပဲလို့လို့လေအဲ့ဒီလုပ်ငန်းတွေဟာစုတ်ပြတ်သတ်ပြီးဖြစ်သွားတာတိုးတက်တဲ့နိုင်ငံတိုးတက်တဲ့အဖွဲ့အစည်းတိုးတက်တဲ့မိသားစုဟာဥက္ကုံနေပဲလို့ဒါလေးကိုပြောချင်တာပါ
เนาะจုံๆเนาะโหเล็กค้องนี่ไปไม่ย้อนเนาะอย่าๆใดโซซีไว้ลงได้เฉยมาอูก้องนี่โหเนเน่ต้องชาจีบาล่ะตานี้โหติชะเปาะจินเลยแล้วจองอลุลุยินแอนด์เดไซสติกแกลนช็อตตาอสาตีซีชาจาตะติจ่อจาชัวตะชู่สุตะเป็ดซีเลยอำไหมตีอยู่เฉยแกตู้บัวอำไหมเป้เพ่ตะชู่ซ้าเลยหิเว่ถ่ายซ้าปี้ทมีเว่ซ้าไอ้หลูชิ่งซ้ามั้ยไอ้กองไม่ชิ่งไม่ซ้าသူလူတယောက်မှာပါလာဒီလက်ကလေးတွေအစားဒါပါလာတီယိုအရွယ်မှာပေါ့လူတယောက်အင်တာဗျူးတယ်ဆိုတာဒါတွေပါအကုန်ကြည့်တယ် psychologist စိတ်ပညာစာအုပ်ဖတ်ပါလက်ကြောမတင်ဘူးဆိုတာအဲ့လိုပဲလက်ကပြော့စကားပြောရင်အာပါပြောအဲ့လူဘာပြောတာမရှိအဲ့မပြောတဲ့လူကြောက်ရတယ်အဲ့ရည်တဲ့လူဘိုးကြောက်ရသေးဘာဖြစ်သူကြီးလဲတပည့်ချိန်မှကြီးတယ်သူများကြီးပြီးမှနောက်တစ်ချက်အောင်မြင်ခြင်းရင်ရိုးသားလို့လဲဒီခေတ်မှာအရှာဆုံးပဲရွှေတဲ့ရှာလူတွေကလည်းတော်တော်များများလေရွှေတောင်းတင်ရွှေဘလို့ခိုးလို့ရအဲ့တော့ဒီမှာတင်လာမသိဆရာလာတင်မေးဘူးဘလို့လုံးရင်ဟေးလူကပြတ်သွားမရှိမရှိဘူးပြောမတက်ရင်မတက်ဘူးပြောမသိမသိဘူးပြောမရှိဘူးလို့ကုမ္ပဏီတွေမှာအစည်းအဝေးကိုကျွန်တော်အခုဆိုအကြံပေးလို့တော့တွေ့ရတယ်။အစည်းအဝေးလုပ်တယ်။အတိအကျဘယ်သူမှမပြော။ဟုတ်အစည်းအဝေးလုပ်ရင်ကိန်းကနဲမပါဘူး။တော်တော်များများကတော့ဆရာမေတော်တော်များလားဆိုတော့နည်းနည်းပပကတော့လေလေတော့သာသူလှုပ်လိုက်ပေါ့သမီးရေလှုပ်ရင်လည်းရပါတယ်လေသားတို့လောက်ပါတော့သမီးရမလောက်ရင်လည်းပြစ်ပါလေလေဘာဘာတခါတည်းရမှာလူတော်တော်များများကဘယ်နှယောက်လဲဆိုအဲ့လိုတော့ပြောလို့မရဘူးလေသားတို့ဘာလို့ပြောနေဘောမကြီးမဟိုဟိုဆရာကြည့်နေတာဟိုမတိကြတာတော်များလေဟိုသတင်းကြီးညာလည်းကြည့်တယ်ဟိုတည်းလည်းအနောင်စာကြီးခေါ်ပြီးပွဲလုပ်တယ်တတိယအကြိမ်ညာပါမယ်ဟိုသိရနာကုလသမဂ္ဂအထူးအဖွဲ့သည်နေရတော်တာဝန်ရှိသူများနှင့်ဇေဗာတတိခံမှလိုက်နှစ်နာရီကြာတွေ့ဆုံဆွေးနွေးကြောင်းတတိယရှိပါသည်ဘာပြောသွားလဲဘာပြောလို့ရှောက်ပြောလဲဘာပြောလဲဆိုတာအဲ့ဒါပြောလို့မရပြောလို့မရဘာပြောလဲမလူလာအပ်တဲ့စကလုံးကိုအချင်းကုန်ခမသုံးဖို့လိုတယ်တောင်းရှိသူများနဲ့ဖွဲ့ပြီးစေရင်တို့လာရောက်လိလာကလူအပ်တဲ့များကိုမှာချပြီးသည့်နောက်ညနေစာကိုစက်သားဟင်းနဲ့အာလုံးဟင်းဖြင့်၎င်းညနေစာစားလို့လားခင်းသည့်မိဖို့ဖြင့်၎င်းပဲကလာဟင်းဖြင့်၎င်းသုံးပကံခွဲစားသုံးပြီးသည့်နောက်စက်သံပြင်းရသူစိမ်တံပြာသိနဲ့စားလေးကိုတို့ကငြိမ်ချိတ်စားသုံးပြီးအချွေအမျိုးကိုအာရပါရဝါပြီးဘုရားသခင်အထူးဧကေဟန်နဲ့ရဲ့ချင်းနဲ့မပြီးတော့ဘူးသားအထူးဧကေဟန်နဲ့တန်းလို့မှုရပါတယ်ခြင်းတော်မထောင်ပဲခွာကောင်းနှကောင်းကိုခွာ၍အိတ်ဆက်အနာယူကြောင်းတရင်ရရှိပါသည်သူပါဝင်အိတ်တော့မဲ့တိုင်းတစ်ချက်ကြည့်ပါတရင်ကိုကြည်ညာတယ်နှစ်နာရီလူတွေနားထောင်လာဟောပြောလို့မပြီးတော့အခုပြောင်းနေလာတဲ့ခေတ်ကြတော့မိုက်တယ်အကယ်ဒမီပြေးဝဲလာတယ်ရှစ်နာရီတည်းတရင်ကိုကြည့်လိုက်တယ်โอเคပွဲပြီးမှတရင်ကြည်ညာတယ်ပြီးခဲ့တဲ့နှစ်တည်းစားမယ်လူကို customer ကိုဦးစားပေးလာတယ်အဲ့ဒီလူလုပ်ငန်းအောင်မြင်တယ်ကိုပြောချင်တယ်ပြောရင်အောက်ကတကယ်လက်ခံလား
ဒါကိုကြည့်ကိုရောင်းတဲ့ပစ္စည်း customer တကယ်ကြိုက်တာဒါကိုရင်ကြည့်ကိုရောင်းခြင်းတဲ့ပစ္စည်းကိုအတင်းထုတ်ရောင်းနေရလားကိုထုတ်တဲ့ပစ္စည်းကထုတ်ခြင်းတာကိုအတင်းရောင်းတာလားလိုခြင်းတာကိုထုတ်တာလားဒါကိုသိချင်ကြည့်ယိုယိုသားသားလည်လားယိုယိုသားသားမြင်ဘာမှမလုံးနဲ့သိချလေးမြင်အခုဆိုပုံစံပြောင်းသွားပြီအမှန်ကိုကြိုက်လာတယ်တဘာဝတရားကိုကြိုက်လာမန္တလေးမှာစားတော့ဆိုင်နေအခုဒီမှာစားတော့ဆိုင်ဖွင့်မဲ့လူတွေရှိရင်အဲ့တိုင်းလို့ဒီလိုဟိတ်ဟန်အာမလို့တော့တဘာဝကိုလက်ခံလာဒါကြောင့်မန္တလေးမှာဆိုဒေါန်လန်းကြီးတို့ရန်ကုန်ဝဲဟိုစူဂျိုကုန်းနာမှာအင်းစိန်လန်းနာမှာဘုရင်တော်မှာစပွဲဝိုင်းနဲ့စားတာလူတွေတဖြည်းဖြည်းအောက်ဆင်းလာဟုတ်လားမမန္တလေးမှာစပွဲဝိုင်းထမင်းပေါ်လာငါပြောရွေးနေနောက်ပဲကုန်းမီစားတော့ဇိုးနေပါမလို့တော့အဲ့လိုအားရပါစားကြတယ်နှုတ်ကအဲ့တော့ဇိုးနေပါပေးတော့တိတ်မစားဘူးမတန်လူတွေကတကယ်အမှန်တရားကိုချစ်မြတ်နေလားဘီချ်ကိုသွားရဲတကယ်ဘုသောတိုက်တဲ့အုတ်တဲ့နေရည်နဲ့ဒီမှာနေဘူးတဲ့ဟိုမှာရွက်ပြင်းတင်းနေတကယ်သဘာဝအတိုင်းအိုင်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 ဟောက်လို့ကျင်လားမယုံလို့ကျွန်တော်တို့နိုင်ငံဟာကချင်ကရားကရင်ချင်းမွန်မမာရခိုင်ရှမ်းအဲ့အစားပေါက်ရောင်းပြီးနိုင်ငံခြားသားကိုဘလို့ဖန်ဆာမလဲအဲ့ဒါကိုလောက်ပါကျွန်တော်ပြောတာလုံရင်းလုံရင်းနဲ့ဆူရှိဆိုင်တွေများလာကိုကိုကတော့မှဝှချိုချာဝါချာဝှချိုရမယ်ကာလောရမယ်သဘောပါလာဖွင့်မှာကျွန်တော်ပြောတာမင်းလဲမုံဒီလောက်ပါကျွန်တော်ပြောတာမတ်ချိုလေးကိုကျွန်တော်ပြောတယ်လောက်ပါရှင်းထမင်းကြီးကချင်ကရအများကြီးလုပ်လို့ရတယ်ဒါလေးတွေနည်းနည်းလေးလုပ်ပေးဒီတော့ကိုလုပ်တဲ့အချိန်မှာရိုးတယ်ဆိုရင်အိုက်ဆိုင်ပေါက်တယ်ဒါလေးတစ်ချက်လုပ်ပေးပါနောက်တစ်ချက်စင်လာအုံနောက်လို့ဒါလို့ပဲမတူပဲထားပါပြီလေတုံးပါနော်ဘမကမစင်စားဖေးတဲ့အထိကိုမစင်စားဒါကြောင့်အုံနောက်တွေကိုလေလံပစ်တော့အမေရိကန်အုံနောက်ဂျပန်အုံနောက်ဂျာမနီအုံနောက်လေလံပစ်တော့ဘာပဲအုံနောက်ကဈေးအကြီးဆုံးလဲမြန်မာအုံနောက်ပါဟုတ်တယ် fresh brand new ferrari ဘာမှမစင်တော့စင်လာကြဒီလိုလုပ်လေလုပ်လုပ်ဘလို့ဟိုင်းလမ်းနေလူတွေတခါကျခေါင်းမပါပဲအလုံးလုံးနေသလိုပဲစင်ရပါလို့ intelligence သူတော်တယ်ပြောအောင်အဲ့နိုင်ငံသားတော်တယ်ပြောအောင်အဲ့လူဘာနဲ့ထူတာလို့ကျွန်တော်တို့လူမျိုးညံ့လာမဟုတ်ညံ့ကောင်းတယ်ညံ့နေညံ့နေဘာလဲဖြစ်ဗမာမညံ့ယူဆက်ကိုဘောလုံးသိညံ့လို့လားမျက်ရည်တော်ကျတယ်သူတို့ခမရလေးတကယ်တကယ်ကျင့်ကြရတယ်အဲလူကြီးအသိနဲ့သွားလဲရောပြဲကောအဲ့တော့သွားရောတယ်ကျွန်တော်ပြောတာမရောနဲ့ကျွန်တော်ပြောတာတတ်တတ်သာတေချာ train လောက်အောင်ဒီတော့အခွင့်အလမ်းကဘယ်မှာရှိတယ်လူငယ်တွေမှာရှိရင်ဆိုလူကြီးတွေကထားလို့သူအသက်ကြီးတဲ့လူဟာငယ်တဲ့လူနဲ့ပေါင်းအောင်ဟုတ်အငယ်နှောက်ရှာခိုင်းတာမဟုတ်ဘူးနော်ဟာပိုင်တာပဲကျွန်တော်စသင်ဒီတိုင်းပဲဟိုကျွန်တော် management သင် high performance leadership ဒါပြီးရင်ကျွန်တော် sky net ပထမ fm ရိုက်ဖို့ရှိရုံပါသူတို့ဆောင်းခိုင်းတာကျွန်တော်ပြော think outside the box ဘောင်ထဲမှာပဲမခတ်ထားနဲ့အပြင်ထွက်စဉ်းစားဆိုရင်တော့အပြင်ကြီးပဲထွက်နေတော့ဆရာပြောရတဲ့ think outside the box သူမိတ်မောက်ထားခဲ့ဝိုင်းမှာစဉ်းစားတာပတ်စံပေးကြမလို့ရှောက်လာတင်းစံမလို့သမီးနဲ့ပဲဟမ်ထပ်ဖို့ရကြတင်းစံကြထဲ့ရဲ့လူတယောက်မှာဘာရေးကြည့်ထပ်ဖို့ရကြနော်ပန်လေးမျိုး name တော်ရည်ကြတင်းစံကြဦးတင်းစံကြ
တထရဲ့ဝိကြီးဟုတ်တယ်နော်အဲ့လိုတယောက်နဲ့တယောက်နာမည်သိလာပြီးရင် F ဖြစ်လာတယ် Friendship တချို့ကတငယ်ချင်းသင်မောလို့ပြောတယ် Friendship ကိုတငယ်ချင်းသင်မောလေးအစုံစောဦးတင်းဆန်ကျော်ဆရာရဲ့တဝီကျော်ဆိုတော့ဘာဖြစ်လာလဲ friendship တတားရေးချင်းနော် customer နာမည်ကိုတနေ့ကိုလူ၅ယောက်နာမည်ကိုအလွတ်ချက်ပါတချို့ကမေးကြည့်တယ်သမီးလို့သူ့အတီးလားမင်းသူ့အတီးလားတည်เสียอยู่ตัวตัวอ่ะตีตะคันลงเหรออกูเสียไม่เสร็จไปไล่เหรอตีว่าอะแล้วก็ยอมจ้าลีลาเลยทะเดฟรันชิปีอ่ะผิดล่ะ relationshipထဲဝီကျွန်နဲ့ဆရာနဲ့အခုစ9နိုင်ကနေအခု10နိုင်ခွဲလောက်လေးကြောင်းဟောနည်းနည်း relationship ဆက်ဆံရင်ဖောက်တဲ့နဲ့ဆက်ဆံရင်ကောင်းလာဒါဟုတ်တိဆောင်အောင်အဲ့လိုကောင်းလာရင်နဲ့ B ဖြစ်လာတယ်ပါလားဘောရူလာထဲဝီကျွန်ဆရာကိုငွေတသိန်းလောက်ချီးရတာYes. ဒီဆိုင်မှာရွှေဝင်ဖို့အတွက်ဘယ်သူကြောင့်ဒီကစမလာလဲအဲ့ဒါကိုမော်နီတာလုပ်ဖို့လိုနေတာကစမနာမည်တွေကိုဒါကြီးအလွတ်မကျက်ထားဘူးမအောင်မြင်နိုင်ဘူး Very simple စီမိုင်းလုပ်တဲ့အချိန်မှာ intelligent လုပ်တဲ့အချိန်မှာ very simple and correct ရိုးရိုးနေပဲလို့သိခတ်တဲ့ပုံစံမျိုးသွားမလို့နေအယူသားဆုံးအရှင်းလင်းဆုံးအမြင့်ဆုံးဖြစ်မဲ့အဥ္စာကိုဝတ်ပေးလိုက်ဒီကိုလုပ်ပေးပါရေဝဆောသားစိတ်ရှိလို့လေအစိုးရဖြစ်ချင်တယ်စေမတက်ဖို့တတ်တော်မလွယ်တဲ့ကိစ္စစေမတက်ပြီးပြောဆိုရင်အာအာတော်တော်မလွယ်တဲ့ကိစ္စတီဗီစီစဉ်ရိုက်အာပွားတော်တော်ခက်သွားပြီတတိရှိပါပြောရင်းဆိုရတဲ့တတိရှိပါအပြုတ်ပဘောလို့ဆောင်ကာစမတယောက်ကိုစကားပြောဖို့လို့ကျွန်တော်ငငယ်တော့တင်ခဲ့တာကျွန်တော် TTC ကျောင်းမှာဆိုရင်ဘလို့တင်လဲအမြဲတမ်းလမ်းသွားရင်တော့ဘလို့သွားတယ်လို့သွားဘယ်စပါပေကျွန်တော်တို့နှစ်ပေါင်းများစွာဘလို့နေခဲ့ရလဲလူကြီးရှိသမီးဟာမသွားတော့အဲ့ဒါချင်းအဲ့ဒါချင်းကိုကန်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 လို့အနိုင်ငံကြီးသွားကြတဲ့အညွန့်ကကျိုးနေတာဘသူမှမချိုးသေးကိုယ့်အောက်ကျိုးနေချောက်တက်တယ်တကယ်ကိုလူလူတယောက်အခွင့်အရေးတောင်းဖို့လဲကြောက်တယ်အကုန်လုံးအဲ့ရပါလာတာစေရောကျိုးတာကောင်းရှိတကယ်တတိမရှိဘူးတတိရှိပါပြောရပါဆုံရပါဒါပေမဲ့မလိုလားတဲ့တတိကိုပြောတာမဟုတ်ပြောတကယ်ကိုလုံရဲသူရဲပြောရဲဆူရဲတင်ပြရဲပြန်မေးခွန်းထုတ်ရဲအဲ့တတိတစ်ခုလိုပါတယ်နောက်တစ်ခုက show initiative အရေးအချင်းကိုပြသနိုင်တော်သူလွတ်ခွင့်ရတဲ့အချိန်မှာအဲ့တော့အပိပင်လုပ်ဖို့ရည်ကြီးတယ်အဲ့ဒီတစ်ချက်ပဲဒီအလုတ်ကလေးရလိုက်တာလေအဲ့ဘဝတစ်ခုပြောင်းနေသွားနိုင်ကျွန်တော်ဆေးမန်ဆက်လုပ်ပါလေကျွန်တော်ဘဝအပြောင်းလဲကျွန်တော်ထင်တယ်အဲ့မှာစားဥပမာတစ်ခုပြောကြည့်မယ်အစောကအမှုတိုင်းအရာရှိကနေအယောင်းသမားဘာလို့လုပ်ရဲလဲကျွန်တော်ယူတယ်လို့အိမ်ဟာပြောပါတယ်အဲလှုပ်ချလိုက်ပြန်ပြီလူတွေကဘာလို့ထင်တယ်ကျွန်တော်အကုံလီတွေမှာလည်းအခုကျွန်တော်ပြောတယ်အိရှာတင်တယ်ပေါ့နော်ဘူအခွင့်လန်းကြံတယ်တို့အောင်မရောင်မောင်း
จ้าเซอุลูชิเทยาดู